အခုလက်ရှိရတော့ဂျူလီဒီလိုကြောင်ညာရဲ့လက္ခဏာကတော့အများကြီးရှိရဲ့ပြီးတော့ဇလန်းတွဲအစ်တစ်ကလည်းမကြခင်ပြတော့မယ်ပေါ့နော်ရိုက်ပြီးရလည်းမကြသေးဘူးအခုလက်ရှိရိုက်နေတဲ့ယုံကြည်ကလည်းဂျူလီရိုက်တုံးမှာဟုတ်အဲ့လိုပါပဲကိုကလည်းချစ်တော်လဲအဲ့လိုမျိုးပေါ့နော်ဒီအကုန်လုံးပြည့်ပြည့်စုံစုံဖြစ်စေခြင်းနဲ့စိတ်ချမ်းသာစေခြင်းနဲ့အဲ့အတွက်ပဲလဲကြိုးစားတာဆိုတော့လေတခါပေါ့ပြောသူတယောက်ပြောဘူးလားရှိရဲ့မိသားစုရဲ့အလုပ်ရဲ့အခြေရဲ့အသုံးခုလုံးတော့တပြိုင်တည်းရွေးလို့မရဘူးတဲ့မိသားစုနဲ့အလုပ်နဲ့ရွေးမယ်ဆိုအခြေရဲ့လည်းလိုရမယ်အခြေရဲ့နဲ့ပေါ့မိသားစုရွေးမလားအခြေရဲ့နဲ့အလုပ်ရွေးမလားဆိုဂျူလီယာကလက်ရှိမှာအခြေရဲ့ကိုမေ့လိုက်ပြီးတော့မိသားစုနဲ့အလုပ်နဲ့ကိုပဲရွေးချက်ထားရတူပါဟုတ်အဲ့ဒါတွေအားလုံးတဲ့အရင်တော့ဆိုဇလန်းတွဲရိုက်ပြီးဆိုနေမှာရိုက်ရတယ်နေရကိုအိမ်လိုဖြစ်နေတယ်အဲ့လိုပဲခန်းစားချက်နဲ့ပေါ့နော်အခုကျအဲ့လိုမဟုတ်တော့ကိုတူမလေးကကိုမေးတော့မှာပဲဆိုရဲစိတ်နဲ့အိမ်ပြန်ရတော့မယ်ဆိုအရန်ပျော်တယ်အိမ်ရောက်ရင်အိမ်ရဲ့ဆဲလဲလေးပေါ့နော်ကလေးအိမ်နေနေမရမကနှိုးတယ်မနဲ့သွားတော့မယ်ဆိုလို့မရမကနှိုးခဲ့တယ်ပေါ့နော်ဘဝကအဲ့လိုမျိုးနဲ့ပြည့်ပြည့်စုံတယ်လို့ခန်းစားနေရပါတယ်ဟုတ်အိမ်ကိုပို့ချစ်လာတယ်ပေါ့နှစ်လခွဲရှိသွားပြီပေါ့နော်အဲသူ့မျက်နှာကြည့်ပြီးတော့အဲ့လိုဝဝဝလုပ်ရင်လိုက်လိုက်ပြီးပြောတယ်ပေါ့နော်ပြီးသူ့အိုက်တင်လေးဟာလည်းတကူးကူဆိုကိုယ်ကိုတိုင်နေတယ်လို့လည်းခံစားရတယ်ပေါ့နော်နှစ်လခွဲဆိုပေမဲ့လည်းအရင်အတက်မြန်ပါတယ်ဟုတ်အဲ့ဒါတော့မိသားစုတိုင်းကြုံရတဲ့ဒါပေါ့နော်ဒီကိစ္စပါပဲဒါမဲ့လည်းဂျူလီအခုလက်ရှိဂျူလီရဲ့မိသားစုကတော့အရင်စီလုံးနေပေါ့နော်အဓိကဟိုမောင်နှမနှစ်ယောက်ရှိရယ်ဖေးရှိရယ်ဆိုပေမဲ့ရောင်းမကလည်းဒီလက်ရှိကို့မောင်လေးပေါ့နော်ကို့မောင်ပဲပြောရမှာပေါ့နော်ကို့မောင်ထက်တောင်ပို့ပြီးကို့ပေါ်မှာချစ်တဲ့အခါကျတော့လေအရန်စိတ်ချမ်းသာတာအဲ့တကူကကို့သူကပို့ပြီးတော့နားလဲပေးရမောင်လေးနဲ့ကတော့ကစားဖြစ်နေတော့သူကကို့ဘက်ကပါတယ်လူဆိုတော့လေအဲ့ဒါနဲ့နေမယ်စိတ်ချမ်းသာနေရပါတယ်အဓိကတော့ဂျူလီရဲ့ fan ပေါ့နော်ဂျူလီရဲ့တကယ် big fan အကြီးစားပေါ့နော်သူကလေအဲ့ဆိုတော့အဲ့ရနေပြီးတော့မှဒါမောင်လေးနဲ့ပူးစားပါတာဆိုတော့ဘာမှဟိုပြောနေစရာမလိုဘူးပေါ့နော်သူကကို့ကတကယ်ကိုဘယ်လိုပြောရမလဲအများကြီးကြည့်ပြီးရဲ့သူတယောက်ဖြစ်နေတော့လေအားပေးနေပြိတဲ့ကြီးကျေးဇူးအများကြီးတင်ပါတယ်လို့အများကြီးလည်းကြိုးစားနေပါတယ်လို့ဆက်ပြီးရောလည်းအားပေးပါအောင်လို့